chin lu myo phit par de chin myo tat tat u wa phit par de di ne kaba ngin chan yin ne ma maha yangon myo do ma si de maha bandula pan chan lwa lai yin chauk dai si tet tet ma mat tat tha pi lo saka pyo khwin ya de twe imrama kong yu wan ta mi par de yangon myo so ra yangon so ra yan dwe kong ba bi so de name ne pe tha de မြို့ဖြစ်ပါတယ်တနည်းအားဖြင့်ပြောရရင်တော့ငင်းချမ်းကြီးမြို့တော်ဖြစ်ပါတယ်အင်္ဂလိပ်လိုပြောရရင်တော့ the city of peaceful တော်တော်မဟာရန်ကုန်မှာနေထိုင်တဲ့ကျွန်တော်တို့ငီနောင်တွေကငင်းချမ်းစွာနေထိုင်နိုင်ပေမဲ့ကျွန်တော်တို့တိုင်းရင်းသားဒေသမှာတော့ငင်းချမ်းစွာနေထိုင်လို့မရသေးပါဘူးအနှစ်90ကျော်ပြီဖြစ်တဲ့ပြည်တွင်းစစ်ကြီးနဲ့ရင်ဆိုင်နေရပါတယ် တိုင်းရင်းသားဒေသမှာအခုကချင်ဒေသမှာလည်းတိုက်ပွဲတွေဖြစ်တယ်၊ရခိုင်ဒေသမှာလည်းတိုက်ပွဲတွေဖြစ်တယ်၊ရခိုင်ဒေသမှာလည်းတိုက်ပွဲဖြစ်တယ်။အဲ့ဒါလေကျွန်တော်တို့ချင်းပြည်ပလက်ဝတ်တိကူးဆက်လာပါပြီ။တနိုင်ငံလုံးမှာခုနဆရာရန်ကျော်ပြောသလိုနေဆွနေဖျားမှာဖြစ်ပွားနေတဲ့ပြည်တွင်းစစ်ကကျွန်တော်တို့နဲ့မဆိုင်ပါဘူးလို့ပြည်သူလူထုကြီးမခံစားမိဖို့ကျွန်တော်အလေးအနက်တိုက်တွန်းပြီးတ
ကျွန်တော်တို့ကိုနိုင်ငံနိုင်ရတယ်ခုနဆရာဦးရန်ကျော်ကတော့ဗမာပြည်ကွန်မြူနစ်ပါတီစပြီးတော့တော်တော်ကိုတဲ့ချိန်ကနေစပြီးတော့တမိုင်းကျောင်းတွေပြောတယ်ကျွန်တော်ကတိုင်းရင်းသားလူမျိုးတွေမျိုးဖြစ်တဲ့အတွက်တိုင်းရင်းသားဆုတောင်းကနေပြောမယ်ဒီပြည်ထောင်စုကြီးမှာအနှစ်90ကျော်ပြည်ဖြစ်တဲ့ပြည်တွင်းစီစဉ်ဆိုင်နေရတာဟာဒီကြောက်တိုင်းကြီးစိုက်ထူနိုင်ဖို့ဒီတိုင်းပြည်ကြီးကို လွတ်လပ်ရွေးအချုပ်အချာအာဏာပိုင်သောနိုင်ငံတော်ဖြစ်ကြီးညာနိုင်ဖို့လွတ်လပ်ရေးကြီးညာစာရန်ကိုထုတ်ပြန်နိုင်ဖို့အတွက်အချိန်ခံလိုအပ်ချက်ဖြစ်တဲ့ပင်လုံစာချုပ်ကိုယနေ့အထိအပြီးအဝအကောင်ထင်ပေါ်နိုင်လို့ပဲဖြစ်ပါတယ်ပင်လုံစာချုပ်သာမရှိဘူးဆိုရင်လွတ်လပ်ရေးကြီးညာစာရန်ဆိုတာကြီးညာလို့ရမှာမဟုတ်ဘူး ဒီလွတ်လပ်ရေးကြောက်တိုင်ကြီးလေဒီမှာရှိချင်မှရှိမယ်ဒီပြည်ထောင်စုကြီးလေရှိချင်မှရှိမယ်အကယ်လို့လွတ်လပ်ရေးရခဲ့သည့်စီရင်တော်မှခမည်းတော်ဘုမာပဲလွတ်လပ်ရမှာဖြစ်တယ်ကျွန်တော်တို့ချင်းတို့ကချင်တို့ရှမ်းတို့ဆိုတာဒီပြည်ထောင်စုထဲမှာပင်လုံစာချုပ်တာမပါဘူးဆိုရင်ပါလာဆရာအကြောင်းမရှိဘူးတီးချနိုင်ငံတော်တီးချအမျိုးသားနိုင်ငံတော်နဲ့တီးချစီလွတ်လပ်ရေးယူလို့ရတယ် တော်တော်ဘူချောင်းဆန်းကနေပြီးတော့ကျွန်တော်တို့အတူတကွလွတ်လပ်ရေးယူအောင်ငင်းအောင်ချင်းချင်းတန်းတူရေးတွေ့ဆက်ဆံရအောင်ငင်းချမ်းစွာတူလက်တွဲနေထိုင်ရအောင်ဆိုပြီးတော့ကျွန်တော်တို့ကိုဖိတ်ခေါ်လို့ကျွန်တော်တို့ပြီးဘူချောင်းဆန်းကန်းတဲ့လက်ကိုကျွန်တော်တို့ဆွဲကင်ပြီးတော့ပင်လုံစာချုပ်လက်မှတ်ရေးထုတ်ခဲ့တာဖြစ်တယ်ပင်လုံစာချုပ်ကြောင့်သာလွတ်လပ်ရေးရတာဖြစ်တယ်ပင်လုံစာချုပ်
ဒီနေ့ဒီချိန်မှာလူကြီးမင်းတို့စဉ်းစားကြပါကျွန်တော်တို့ချင်းကချင်းနဲ့ဆက်နဲ့တိုင်းရင်းသားလူမျိုးတို့ပင်လုံစာချက်ကိုလက်မှတ်ရေးထူခဲ့မိတာအနည်းကနေစေကြရပြည်တွင်းစစ်ကိုရှင်နှွေးပြီးတော့အချင်းချင်းတပ်ဖြတ်ဖို့မဟုတ်ဘူးကျွန်တော်တို့တိုင်းရင်းသားဒေသမှာ နေမင်းအားညမအားနေလေကျောင်းညလေကျောင်းနဲ့တိုက်ပွဲတွေကိုစိုးရင်စိတ်နဲ့ရှင်နှွေးနေဖို့မဟုတ်ဘူးပင်လုံစာချုပ်ကိုလက်မှတ်ရေးထူပြီးတော့လွတ်လပ်ရေးကိုဗမာတွေနဲ့အတူတကွယူရတဲ့အကြောင်းရင်းကကျွန်တော်တို့ငင်းချမ်းစွာအတူလက်တွဲနေထိုင်ပြီးတော့အချင်းချင်းအပြားလမ်းအချင်းချင်းအပြားလမ်းလေးစားပြီးတော့မှတန်ဖူးထားတဲ့နိုင်ငံမျိုးကိုထူထောင်ခြင်းလို့ဖြစ်ပါတယ် ไอ้ที่ตรวจจองปิลุงสาชุบมาจนเราตีเล่นพบยาคาบาเลยปิลุงสาชุบไปงามมาจนเราได้ยันตาเดต้ามาเลสิจินตุงเลสิโตเอาเช่าอีอาณาเนี่ยเอาเช่าอีสนิอาลงกูเบตัวขามาไม่เพี้ยสิเสียบาบุลุกระดิบไปทาบาเลยปิลุงสาชุบไปงามมาพบยาทาเลสิจินตุงเลสิเนโตเอาเช่าอีสนิสุรา Bao Chou Yi Sen Ni Le. Kulu Ne Khe Dung Ga, Chantaro Kulu Ni
British colony got on a team up your bureau, pay like that, Ocho is in the pit. Eddie Galaronga, Chimpy, Ocho Pudre, Chin Hills Regulations, you there, Pressy Ocho Punchika, the Tishashi there. Kachin Don Dande, that Ocho Pudre, Teacher Pressy Ocho Punchika, the Tishashi there. B. Tonsu Shampy look for that, Federated Shanslake, Ocho Pudre, Teacher Pressy Pung, Chika, the Shire. Biro Bama Propalo Core Bama B Asoyago Ocho Pure Bama X Sure Teacha Pesi Ocho Pung Chica Upade Sura Shire. The teacher Pesi Ocho Pung Chica Upade Gane Biro Ama can che betare Ocho Yi Anarugu Beto Kama Mepiasiba Bulu Pilu Pasacho Pangama Pupiatare. Todo Jene teachinoro Gulunike Dunga Rama Yasitare A queen yi wu jano rung miyaro wu. Lala yi ya bhi rin no bhaan di queen yi jano rung song song dwa re. Bin lung sa chok bhaan ama se bhi ro blu po bhiya tha de le su ro. Tong tan de ta du ye ne duin o chou yi ma re. Gu bhaan bhiya tang queen ingle lu fulla to no mi a bhi wa bhiya me su bhi ro pa re. Da gu ye ne taing kong te mpo naing de wu. Lala yi ji ro ya bhi. Lala yi chou taing di ro di ne bhi. Tau to. DP Tongsu ku mwe pua pe lai de pin lung sa chok apai nga ka jenne thi kong thi mpong lai di ba wu. Da chao anhi kun se pi duin si ne chano ri jin sai niya ra pi de. Da di mbaka wu akuna be chano di lula yi chok dain ku toa bi ro le la de. Eri ma bo chok on sa ye ming kwe atu da yi du ku po piya tha de. Eri ma bo chok on sa ba piyo le su ro lula yi da ya lo si yi de. Di dain pi gu democracy si ni na au chok pa me lo tu piyo tha de. Era go, jenaro pin lung sa chok apai kunin ma, tong tan de ta dwe ma lebe, jiku ke ko ma ro pine dwe bo, pine dwe ma lebe, democracy na inga ma chintung le si re, democracy na inga ma kansa le si re, kun yi alung ku beba me su biro, democracy ku jenaro ku ama kan te peta re. Dabe me luji me no alung, jene ti di time bi ma, Pilung sa chok ma po piya tha re dai. Democracy si bila. Tambat ta democracy ne be chanodo buwa ka ting ting jong ye ne bila. Eri dwe jong chanodo ka akho ngin chan yi sui nui pui lo de. NCA sa chok ku lemma yi tu pi ro ma ngin chan yi sui nui pui re lo de sura. Pilung sa chok ma pa re pin pa bi ro ma akong te po nai de re pilung sa chok apai nga ne. Apai ku ni ku sele akong te po pu jimpa ni ra phi pa le. Tu dwe jong NCA sa chou ye apai ti ma blu po bia tha de le su ro. Loka pala diya dwe le pa ya me. Loka pala diya su ra. Diya miya ta mu tan tu mu ne lilla mu re si ya me. Piro du ta wong yi tong pa lo kho re. Pi thong su mi piu go yi tan yin ta si lo ngin ngu mu mi piu go yi a chou cha na. Di tan kai me yi le si ya me. Biro pin lung sai da ku chi khan biro chanaru dai yin da rue ni paung khun se taung su de democracy ye a myo ta tan tu yin ne ku pan pyat than khwin a khwin yi rue ko a pi wa a ma khan che pe nai do democracy ne federalist ni do ku chi khan de pi taung su ku pyan le thu taung pha me su biro nca sa chou ma pa ba de da ku chanaru nca lan chang lu kho ba de su ro democracy su ra pin lung sa chou ye a pai khwin ni phit ba Federal sura pinlu sa chou ye apai nga phit par de thu twae chang jin ne chano ro jin pa ne de pi thong su ngin chan yin ni la kon ko pi thong su ngin chan yin ni la khan ta ma ga pi thong su ngin chan yin ni la khan na set ti ya su pinlu su pi ro na mi pi tha chin phit par de ba phit lou le bo chou on san khe dung a jin pa pi ro ma jin ne thi kon the ma phon nai de de pinlu sa chou ko a khu jin pa ne de pi thong su ngin chan yin ni la khan a ne pi ro Jenaruk akan tipu mesure, jiwa cene tanda tan cabi ro jenaruk sanggup ni dapat bare. Dabe me ni kun se cabi pide piduin si ku cungin se puke sabe pipi. Di time biji ya piatna alung ku pisin pu pipi. Da sanggup dam lui bau. Akeh keh mea isi le, tisu mulu isi le. Da jenaruk juta so be unkan me. Dabe me tercu lu dua biod lu, NCA lan cho dua bi. NCA ga masih doa bu,
ကျွန်တော်လုံးဝလုံးဝလုံးဝလက်မခံဘူးNCA စာချုပ်ကြီးနဲ့အတူရှိနေသေးတယ်ပြီးထောင်စုငင်းချိုင်းခံလင်္ကြန်လာခံတွေလည်းကျင်းပနေဆက်ဖြစ်တယ်NCA ရန်ရရာဖွဲ့စည်းထားတဲ့UPDJ စီတို့JMC တို့JICM တို့လည်းရှိနေပါသေးတယ်အခက်ခဲရှိတဲ့ဆိုတာမှန်ပေမဲ့ကျွန်တော်တို့ကျူးစားနေတယ်လူသားတွေကဖန်တီးလိုက်တဲ့ပြဿနာကို လူသားတွေကပြန်ဖြစ်ရှင်လို့ရပါတယ်ကျွန်တော်တို့ကလူသားတွေရှိပါတယ်တိုင်းပြည်တစ်ခုဖြစ်ပါတယ်တိုင်းပြည်တစ်ခုမှာရှိလို့ရှိရင်ပြည်သူရှိတယ်ပြည်သူရှိရင်တမိုင်းရှိတယ်ဒီတမိုင်းကိုကျွန်တော်တို့အားလုံးဝိုင်းပြီးတော့ရည်ဖူးရှိတယ်ဒီတမိုင်းကိုကျွန်တော်တို့အားလုံးဝိုင်းကြီးနိုင်မယ်ဆိုရင်မဟာရန်ကုန်မြို့တော်မှာရှိတဲ့ပြည်သူလူထုတရားလုံးကလည်းကျွန်တော်တို့တိုင်းရင်းသားအားလုံးနဲ့ပူးပေါင
Democracy ne federation ni ku chi khan de pi thong su phit ne chano lo thu thong nai ya ma phit par de ai di twai chang lu chi min lo a long ku chano phait cha chan da ga di ngin chan yi phit sin ma a long let twai pi lo pa cha ma di chei ma nca lan chou twa bi ngin chan yi phit sin ji pyat twa bi su de lu twe ya ba ku su lu ra le nca ko ma lu chi mu su yin ba ne di tai pi ye pyat na ku phit sin ma le အဲ့ဒါကNCA ရဲ့အတိတ်ပေကိုကောင်းကောင်းမတီးတဲ့လူတွေကပြောတာဖြစ်တယ်။NCA ဆိုတာဒီတိုင်းပြည်ရဲ့ပြည်ထနာကိုနိုင်ငံရေးပြည်ထနာကိုနိုင်ငံရင်းနှီးတဲ့ဖြစ်စင်ရမယ်ဆိုတဲ့လမ်းကြောင်းဖြစ်တယ်။NCA လမ်းကြောင်းဆိုတာနိုင်ငံရေးပြည်ထနာကိုနိုင်ငံရင်းနှီးတဲ့ဖြစ်စင်ရမယ်ဆိုတဲ့လမ်းကြောင်းဖြစ်တယ်။ကျွန်တော်တို့တိုင်းပြည်မှာပင်လုံစာချုပ်ကိုအကောင်အထည်မဖော်နိုင်လို့ဖြစ
ပြင်ချိန်ကျူးစားခဲ့တယ်တထောင်ကိုရ66တိမှာကျွန်တော်တို့တောင်ကြီးငင်လာခံကျင်းပပြီးတော့မှတောင်စုခဲ့တယ်ပင်စင်ပေးပါနိုင်ငံတော်ဖွဲ့စည်းပုံချီခံဥပဒေကိုပင်စင်ပေးပါဘူချောင်းအောင်ဆန်းကတိရှိထားတဲ့အတိုင်းဖက်ဒရယ်ပြည်ထောင်စုစနစ်နဲ့ပင်စင်ပေးပါလို့ကျွန်တော်တို့ပြောတယ်ဒါနဲ့ဝင်ကြီးချုပ်ဦးနှုတ်ကဒါကိုလက်ခံပြီးတော့ရန်ကုန်မှာဖက်ဒရယ်စီမနာလို့ခေါ်တဲ့ဖက်ဒရယ
Nangando Anago, Lenene, Timbaichin, General Kankeava. Add no by my general time be a Piatanago, Nangan Yipiatanago, Nangan Yinin, a Pisinia Mesure, Lanjon to a baby Roma, Nangan Yipiatanago, Sigin, a Pisinia Mesure, Lanjonga Polavare. Era don't in eighteen, my general name, and Nippon couldn't say Pidunsin at Yinsine Abbey. ไตปวยด้วยผิดเนี่ยพี่สิปวยด้วยผิดเนี่ยพี่ตลอดสิยีเนี่ยดีปยัตนาผีศีลลงไม่อยากรู้สรดีปีท่องสู้เนี่ยตะไมงก็เตะๆตีนี่บาเลยทุฎ้วยจองเอ็นซีเอสรนักงานยีปยัตนาโกสิยีเนี่ยไม่ผีศีลมั้ยเนี่ยนักงานยีนี่เนี่ยผีศีลอ่ะมั้ยสรได้อยู่เช่นเนี่ยตั้วราผิดทุฎ้วยจองเอ็นซีเอลั่นชုံนี่พี่งินชัยยีเป็ดพี่ทาแค่บารอลุเปล่าได้หลูด้วยกูจนไม่ชินบาเลย ขมยาโรเนเนเอ็นซีเอกูทาแค่เมย์สุยนายงานยิปยัตนากูสิยีเนเปลี่ยนผีสิจินดล่ะสิยีเนเปลี่ยนผีสิยามล่ะสิเมเปลี่ยนมาเปลี่ยนผีสิยามล่ะสิเมเปลี่ยนมาเปลี่ยนผีสิยามล่ะตะนัดตวยเนเปลี่ยนผีสิยามล่ะบุงพอกพี่รอเปลี่ยนผีสิยามล่ะเอเดลูสุยมหายังกูเมียวโตดูเมียวโตตาตวยด้วยบามาปยัตนาไม่ใช่เปิ่มเจนเราต่ายยันตาดีตามาโรอิมตัมมะคิดเคบาร์ ลู่อะแตกกูยิ้มบาดะลู่บวชกูยิ้มบาดะอู้ยิ้มเป็ดสิเดตองยาคลุ้มไม่อยากกูอลุ้มลุ้มไม่อยากกูดุขข์ปองมะสวนในจုံเนี่ยแหละอะกูดุขข์เตรด้วยตันเนี่ยฉีบี้รอดีท้ายไปมาสิเดฐานเนี่ยเปียงพี่รออิ่มมาไม่เนไหนลุ้มถั่วพี้ได้หลู่ด้วยปี่ด้วยดุขข์เตรด้วยเลยสิบาดะไอดีปี่ด้วยเลยสิบาดะดาด้วยหาบาผิดหลู่แหละจนเราต้ายปี่เป็ดตนากู สบวยคงบ่มางินชั้นสอผีชินลุยัดยัดตาเนี่ยงินชั้นสอไม่ผีชินฉินเบ้สิเมเป็นมาผีชินผู้จูซ่าได้ด้วยจองขันซ้านี่ยะได้ดุขขะဖြစ်ပါတယ်အခုနဆရာရန်ကြိုးပြောပြတဲ့ပုံပင်လူပါပဲကျွန်တော်တို့တိုင်းရင်သားဒေသမှာစစ်ပွဲဖြစ်ပြီဆိုရင်အသက်နဲ့ရင်ရပါတယ်တော်တော်ခမည်းတော်မှာလည်းပဲကျွန်တော်သိပါတယ်
နဝတနာအဖခေတုံကဆေအာနာစင်စနီရဲ့တန်ကိုခမရတော့လေအလူအလေးခံခဲ့ပါတယ်မဆာလာတပါတီအာနာစင်စနီခေတုံကလည်းပဲအာနာစင်စနီရဲ့တန်ကိုခမရတော့အလူအလေးခံခဲ့ရပါတယ်ဒါကိုကျွန်တော်တို့ပြန်သွားချင်လားကျွန်တော်တို့တိုင်းပြည်ကိုကဘာမှဆင်းရဲဆုနိုင်ငံဖြစ်နေဆက်ပြီးတော့ကြွေးကြုံနေချင်တလားဒလောက်ချမ်းသာတဲ့တိုင်းပြည်ဒလောက်တာယာတဲ့တိုင်းပြည်ဒလောက်တူတဲမှု အခြေအနေကောင်းတဲ့တိုင်းပြည်ကိုပြည်တွင်းစီကြောင့်ကျွန်တော်တို့ဖြည့်ဆည်းနေတာခင်ဗျားတို့မမျှော်ဘူးလားဒါကိုကျွန်တော်တို့အားလုံးကမမျှော်တယ်ငင်းချမ်းရေးကိုတကယ်လူလားတယ်ဆိုရင်ဒီတိုင်းပြည်ရဲ့ပြဿနာကိုနိုင်ငံရေးပြဿနာဖြစ်တဲ့အတွက်နိုင်ငံရင်းနှီးတဲ့ပဲစပွေးခုံပေါ်မှာဖြေရှင်းဖို့လိုတယ်ထို့အတွက်ကြောင့်ကျွန်တော်တို့ NCA လောက်ခေါ်တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ်ကို တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ်ဆိုတာပြစ်ခတ်တိုက်ခိုက်မှုတွေကိုရစေးနေတဲ့ချိန်မှာနိုင်ငံရေးပြဿနာကိုနိုင်ငံရင်းနဲ့ငင်းချမ်းစွာဖြေရှင်းနိုင်ဖို့အတွက်စပွေးခုံပေါ်မှာစကားပြောကြမယ်ပြည်ထောင်စုငင်းချမ်းရေးငင်းလာခံတွေကျင့်ပါမယ်ဆိုတာပဲဖြစ်ပါတယ်ထို့အတွက်ကြောင့်ပြည်သူလူထုတရားလုံးကိုကျွန်တော်ဒီကနေ့ဒီလွတ်လပ်ရေးကြောက်တိုင်ကြီးကိုတိုင်တေပြီ
ဒီမိုကရေစီစနစ်လေးရှိရမယ်ဖက်ဒရယ်စနစ်လေးရှိရမယ်ဒီတိုင်းပြည်ကိုအကောင့်ထေပေါ်ကြပါစို့ဘူချောင်ဆန်းနဲ့ကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်ကြီးမျိုးခေါင်းဆောင်ကြီးများမျိုးမှန်းတယ်လို့ဒီမိုကရေစီစနစ်လေးရှိရမယ် ဖက်ဒရယ်စနစ်လေးရှိရမယ်တိုင်းရင်းသားလူမျိုးချင်းချင်းလေးချစ်ကြည်ရင်းနှီးနိုင်ရမယ်အပြန်အလှန်လေးစားနိုင်ရမယ်ဗုဒ္ဓဘာသာနဲ့မွတ်စလင်ကြားမှာလဲချစ်ကြည်ရင်းနှီးမှုရှိနိုင်ရမယ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်ကြားမှာလဲချစ်ကြည်ရင်းနှီးမှုရှိနိုင်ရမယ်အပြန်အလှန်လေးစားမှုရှိနိုင်ရမယ်ဆိုတဲ့တိုင်းပြည်မျိုးကိုကျွန်တော်တို့အတူတူကထူထောင်ကြပါစို့ဒီမှာကျွန်တော်ရပ်နေပါတယ်
Obey my twilight of Hindu Piajan did not tweet it. Obey my John Tilato Muslim believed the cool legend or tweet it. O my Tilato Sule Piati. That's an old time beer, the May Pump in Pippa. The Panchan Gia Nechiba. Korean Leshire. Hindu Leshire. Muslim Leshire. Buddha Bada Leshire. Two trades on Tenodo alone. Chichi Yin Hiyame. A Pianan Les Hayame. Edama General Time Beating in Chamezura Tenodo. Lekam Pulure. Todo Edelu a Chinchi a Pianan Lesa a Timapio Munemiao. A Chinchi a Timapio Yame. Lekayame. Les Hayame. Todo Dadwego. A Queen a Yipine Pionle Puluare. Chin Lumiogo Chimpine. Lekayung name a people. Chin Lumiodo Kansatin Kansarite, a Queen Yigule Pepulure. Bama Lumiodo Kansatin Kansatite, a Queen Yigule Pepuluare. Muslim Bada Windwe Kansatin Kansatite, Bada Yi, Queen Yigule Pepuluare. Tunila Gome, Boda Bada Rui, Kansatin Kansatite, Avulajanoro, Pepulure. Todo, D. Dimbima, Parke Raga, D. Dimbi Jigo, B. Tonsu Sanine, Tuton Bamelo. Bouton Sanga Piobe met the gay two ton de Kajaro, the time bima, Lumio de Miobe, she need the gato. Boda Bada the Kube, she need the gato. Myanmar's got the Kube, she need the gato. Boda Bada, Nangando Bada Pinne Piatanke. Myanmar's got Kube, Jontoska Pinne. Piatambiro, Genoro Ching Sado, Kachin Sado, Kajin Sado, Tanganda Sapiru, Tinjaku Mepiru. Dadweha, Genoro time be yet, and now as hard we pit it. Dadwe got Genoro time be good, and Nick when they say Pedrin's in the inside, say Rapipane. Two dredge on Dadwe go to get PC and nine daga, Nilan the Kube Shire. Da Balesuro, Pinlong Sato, a Pangago, Genoro, a Mianso Gonte Pojayaon. Edaga, the time be Jigo, Buchong San Pure had a time be. Simando Federal Piton Sunet. Two-tongue-yee-bee-pee-pah-ne. Pin-lo-sa-chok-a-pai-kun-ni-gu-gong-twa-po-ja-ja-ong. Da-ga-demokrasi-sinin-ne
ဒီတိုင်းပြည်ကြီးကိုထူထောင်ပါမယ်ဆိုပြီးတော့လွတ်လပ်ရေးကြီးညာစာရန်ကိုကဘာကြီးကိုထုတ်ပြန်ခဲ့တော့ကကျွန်တော်တို့ထုတ်ပြန်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီပေါင်းခနဲ့စီတီကျွန်တော်တို့အကောင့်ထဲမပေါ်နိုင်သေးတာဝန်နေဖို့ကောင်းတယ်ဒီဝန်နေဖို့ကိုဝန်နေဖို့ကောင်းမှတည်တယ်ဆိုရင်လူကြီးမျိုးပြည်သူလူထုတရားလုံးကကျွန်တော်တို့အားလုံး ဒီတိုင်းပြည်ပြည်သနာကိုနိုင်ငံရေးပြည်သနာဖြစ်တဲ့အတွက်နိုင်ငံရေးနဲ့ပြည်စင်းရမယ်ဆိုတဲ့NCA လမ်းကြောင်းပေါ်မှာအားလုံးပူးပေါင်းပါဝင်ကြပါ။NCA စာချုပ်ဆိုတာတမဒကြီးလည်းလက်မှတ်ထူထားတဲ့စာချုပ်ဖြစ်တယ်။လွှတ်တော်နိုင်ငံကြီးများလွှတ်တော်ဥက္ကဋ္ဌကြီးများကိုယ်တိုင်လက်မှတ်ထူထားတဲ့စာချုပ်ဖြစ်တယ်။NCA စာချုပ်ဆိုတာတမဒကာကွယ်ရေးဦးစီးချုပ်ကိုယ်တိုင်လက်မှတ်ထူထားတဲ
ဒီနေ့ကျွန်တော်တို့ဒီအချိန်ကြီးကိုအပြည့်ဝကောင်းထေဖို့ကြရအောင်လို့တိုက်တွန်းနေမိကုန်ချက်ဝပါတယ်ကျေးဇူးတင်ပါတယ်